အခုတင်ဆက်ပေးမယ့်သတင်းကတော့တရားစီရင်ရေးတည်ယူပို့ဆောင်ရေးနဲ့ရေးရရှိရေးကိစ္စများရန်ကုန်တိုင်းဒေသကြီးလွှတ်တော်မှဆွေးနွေးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်စက်တင်ဘာလ12ရက်နေ့မှာစတင်ပြုလုပ်မယ့်ပထမအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်စတ္တမပုံမှန်အစည်းအဝေးမှာတရားစီရင်ရေးတန်ဖိုးမြတ်တာအင်အားဆိုင်ရာများလမ်းရင်းနဲ့ဈေးတယ်များစီကံတကြဖြစ်ရေးတည်ယူပို့ဆောင်ရေးနဲ့ရေးရရှိရေးကိစ္စရပ်တွေကိုလွှတ်တော်ကိုယ်စားလှယ်အချို့ဆွေးနွေးမှာဖြစ်တယ်လို့သတင်းရရှိပါတယ်ပြီးခဲ့တဲ့ပထမအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်ပြစ္စမပုံမှန်အစည်းအဝေးကိုဧပြီလ1ရက်နေ့ကနေ8ရက်နေ့အထိပြုလုပ်ခဲ့ခြင်းဖြစ်ပြီးအဆိုပါအစည်းအဝေးမှာရန်ကုန်တိုင်းဒေသကြီးရဲ့ဘဏ္ဍာငွေခွဲဝေသုံးစွဲမှုများ2013-2014 ခုနှစ်အတွက်ရန်ကုန်တိုင်းဒေသကြီးရဲ့ဒေသနာစီမံကိန်းဥပဒေချမ်းများနဲ့ပတ်သက်တဲ့ဆွေးနွေးခြင်းနဲ့မေးခွန်းများမေးမြန်းခြင်းဖြေပြခြင်းတို့ကိုပြုလုပ်ခဲ့ပြီးရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမပြုလုပ်တာဟာ၅လခန့်ကြာမြင့်နေပြီဖြစ်ကြောင်းအဲ့ဒီအတွက်လွှတ်တော်ကိုယ်စားလှယ်များမှမေးမြန်းတဲ့မေးခွန်းများတင်သွင်းမဲ့အဆိုများများပြနိုင်ပြီးလွှတ်တော်အစည်းအဝေးပြုလုပ်မဲ့ရည်ရှိနိုင်တယ်လို့လွှတ်တော်ကိုယ်စားလှယ်အချို့ကပြောကြားပါတယ်ဗဟန်းမြို့နယ်မှာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါက်တာညိုညိုသိန်းကဒီတစ်ခေါက်အစည်းအဝေးမှာမေးခွန်းတွေအဆိုတွေနဲ့ရန်ကုန်မြို့တော်စီမံသားယာယီကော်မတီဖွဲ့စည်းပုံဥပဒေချမ်းတွေနဲ့ပတ်သက်ပြီးဆွေးနွေးမှုတွေပြုလုပ်မယ်လို့သိရပြီး၎င်းအနေနဲ့ဒီတစ်ခေါက်လွှတ်တော်မှာတန်ဖိုးမြတ်တာအိမ်ယာဆိုင်ရာဥပဒေချမ်းရေးဆွဲဖို့အစိုးရကိုတိုက်တွန်းကြောင်းအဆိုနဲ့တည်ယူပို့ဆောင်ရေးကဏ္ဍမှာပြည့်စွဲနေတဲ့ပုဂ္ဂလိကယင်များစနစ်တကျသွာလာစေရေးထိန်းချုပ်မှုဆိုင်ရာဥပဒေတွေရေးဆွဲဖို့အစိုးရကိုတိုက်တွန်းကြောင်းအဆိုတွေကိုတင်သွင်းသွားမှာဖြစ်တယ်လို့ဆိုပါတယ်တာမွေမြို့နယ်မှာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးဝင်းထိန်ကတရားစီရင်ရေးကိစ္စလမ်းရင်းနဲ့ဈေးသည်တွေစီကံတကျဖြစ်စေဖို့အတွက်အစီအစဉ်တွေလုပ်ပေးဖို့ရှိမရှိနောက်ပြီးတော့ယာပြတ်ခွန်တွေကောက်ခံတဲ့နှုံထားနဲ့တာမွေတဝိုက်မှာမိုးရွာတိုင်းရေကြီးနေတဲ့အတွက်ရေစင်းမြောင်းတွေရေတကားတွေလုပ်ပေးနိုင်မလားဆိုတော့မိခုံးတွေကိုမေးမြန်းဆွေးနွေးသွားဖို့ရှိပါတယ်လို့ဆိုပါတယ်တကုံမြို့နယ်မှာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါ်မေတန်းတွေကအန်တီအနေနဲ့ကတော့ဒီတစ်ခေါက်မှာရေရရှိရေးကိစ္စနဲ့ပတ်သက်ပြီးဆွေးနွေးမှာဖြစ်တယ်လို့ဆိုပါတယ်အခုကျင်းပမယ်လွှတ်တော်အစည်းအဝေးမှာရန်ကုန်မြို့တော်စီမံသားယာယီကော်မတီဥပဒေချမ်းကုန်တင်ကုန်ချလုပ်ငန်းဆိုင်ရာနဲ့ရန်ကုန်မြို့တော်တည်ယူပို့ဆောင်ရေးနဲ့ပတ်သက်တဲ့ဥပဒေချမ်းများကိုလည်းဆွေးနွေးသွားဖို့ရှိတယ်လို့ဆိုပါတယ်ရှင်